အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV ရှေကျူး channel လေးကနေပြန်လေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်နေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်ခန္ဓာလာပါမှုတွေလွှမ်းခြုံနေတဲ့ပုဂံဒေသကိုရောက်ရှိလည်ပတ်နေကြတယ်မင်းထိုင်တဲ့ထွေးမွန်တို့ချစ်သူနှစ်ဦးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့ရုပ်ရှင်မင်းသားကြီးနေမျိုးအောင်ရဲ့တာဖြစ်သူမင်းထိုင်ကတော့ဖာခင်ပြည်သူရဲ့ခြေရာကိုနေနိုင်မှုအမှုပညာလောကတွေကိုဝင်ရောက်လာခဲ့ပြီးဇာတ်ကားအချို့မှာလည်းပါဝင်ပြုဆောင်ခဲ့သူပဲဖြစ်ပါတယ်။ဒါပေမဲ့မင်းထိုင်ဟာနောက်ပိုင်းမှာတော့အမှုပညာလှူရှာမှုတွေနည်းပါးသွားခဲ့ပြီးသူရဲ့ချစ်သူထွေးမွန်ရဲ့အလိုကိစ္စတွေကိုကုညီလုပ်ကိုင်ပေးနေတဲ့အတွက်အချိန်ကုန်ဆုံးနေတာပဲဖြစ်ပါတယ်။အလိုကိစ္စနဲ့ရောမိသားစုအကြောင်းကိစ္စနဲ့ပါခီးတွေမကြကနဲ့သွားဖြစ်နေတယ်။မင်းထိုင်တဲ့ထွေးမွန်လို့ဟာအခုဆိုရင်ပကံရှင်အောင်နေမျိုးကိုရောက်ရှိနေတာပေါ့ခင်ဗျာဒီကနေ့မှာတော့မင်းထိုင်ကထွေးမွန်လို့ရဲ့ပကံဒေသမှာလဲပတ်နေတဲ့တပုံလေးကိုဖေးဖို့ဆိုင်မီနာမှာခြားပြလာခဲ့တာပေါ့ခင်ဗျာချစ်သူနှုတ်ကတော့ခန္ဓာလပ်ပမှုတွေလွှမ်းခြုံနေတဲ့ပကံဒေသကိုရောက်ရှိလဲပတ်နေကြတာပဲဖြစ်ပါတယ်ပရိသတ်ကြီးလည်းမင်းထိုင်တို့ချစ်သူနှစ်ယောက်ရဲ့ပုံရိပ်လေးတွေကိုကြည့်ရှုတပေါ်ကြကြမယ်လို့ထင်ပါတယ်ခင်ဗျာ